ဆရာဒီနေ့ပေးခြင်းတဲ့ရေတွေလေးကတော့ငွေကြီးနဲ့ပတ်သက်တဲ့ရေတွေလေးပါပဲဒါလည်းလွယ်တကူလုပ်လို့ရတဲ့ရေတွေကထိရောက်တဲ့ရေတွေဖြစ်ပါတယ်အချိန်မောင်းများစွာဆရာလည်းဆောင်ရွက်ခဲ့ဦးတယ်သူများတွေကိုလည်းပေးခဲ့ဦးတယ်အဲ့ဒါကတော့ဒီတိုင်းလုပ်လို့ရပါတယ်ကို့မှာငွေကြီးနဲ့ပတ်သက်လို့လူတိုင်းကတော့ဘယ်တော့ပဲချမ်းသာနေဖြစ်စီငွေကြီးမလို့ဟုတ်ဆိုတော့မရှိတော့ပါဘူးမရှိဘူးအဲ့တော့မလို့ကိုနေတိုင်းဆောင်ရမယ့်ရေတွေလေးဖြစ်ပါတယ်သူဖြစ်တော့စီးပွားရေးလုပ်ငန်းတွေလုပ်ကိုင်နေတဲ့ကိုဝင်ငွေရှာနေတဲ့သူတွေတော့ပို့ပြီးတော့အဆင်ပြေလိမ့်မယ်ထင်ပါတယ်အဲ့ဒါတော့ဒီလက်ဝဲဘက်လက်ပေါ့နော်ဒီဘယ်ဘက်လက်မှာဒီလိုလေးတင်ကြတာလေးရအောင်ဘာမှခက်ပါဘူးအချောင်းလေးတစ်ချောင်းရဲ့အတက်ကလေးနဲ့တဲ့ဒါပါပဲဒါလေးကိုscreenshot ရိုက်လိုက်ပေါ့နော်ဒါဟို screenshot ရိုက်ပြီးရင်မမှတ်မိရင်ပေါ့နော် screenshot ရိုက်လိုက်ရိုက်ပြီးမှတ်ထားရပါတယ်ဘောပင်ကတော့စိတ်အောင်ဖြစ်ရပါမယ်နော်ဘောပင်စိတ်လေးရေးပြီးလို့ရှိရင်ဒီထဲကိုတကြဖို့အမှုလေးထည့်တကြဖို့အမှုဆိုတာကတော့ဒီစေးတဲ့နေမြန်မာတိုင်းစေးတဲ့နေမှာဝယ်လို့ရပါတယ်အများကြီးလည်းမလို့ပါဘူးtitan လောက်လေးဒါတော့ပြဆိုရပါတယ်ဒါတော့မှများပါသေးတယ်နော်အဲ့ဒါလေးကိုဘာလုပ်မလဲဆိုရင်ဒီတကြဖို့မှုလေးကိုတစ်ထည့်ကိုထည့်လိုက်ပါလုံးလေးထည့်လိုက်မယ်အနည်းငယ်ပဲထည့်ပါရပါတယ်လောက်မမြောက်လောက်ပြပါမယ်နော်ပြီးရင်လက်ဝန်းတစ်ဖက်ကိုကိုင်ပြီးပို့မယ်ဝမ်းထုံပေါ့ဘယ်လောက်ပို့ရမလဲဆိုရင်တော့10မိနစ်2မိနစ်3မိနစ်ကြာလေးကောင်းလေးပေါ့နော်ဒါပေမဲ့9မိနစ်တက်တယ်မလို့အချိန်များတော့ပေါ့ဖွတ်တဲ့ချိန်မှာကိုယ့်စီကိုငွေကြီးများစွာဝင်ရောက်လာပါသေးဆိုစိတ်ထဲအာရုံပြုရမယ်ကောင်းသောလာပါတွေအဆက်မပြတ်ဝင်ရောက်လာပါသေးဆိုအာရုံပြုမယ်ကိုယ့်စီကိုရတာရှိတဲ့ကျူတွေလာပြေးတယ်ဈေးရောင်းတဲ့သူတွေဆိုလည်းအယောင်းဝင်လို့တဲ့ဆိုလာပြီးတော့ပတ်စံနေပြေးတယ်ဆိုတဲ့ပုံကြီးကလေးကိုတော့ကိုယ့်စိတ်ထဲမှာအာရုံထဲမှာမြင်အောင်ကြည့်ပါကြည့်ပြီးလို့ပုံကြီးပို့လို့ရှိရင်ဘာမှမရှိတော့ဘူးတဲ့မှာနော်ဒါလေးရလို့ပို့လိုက်လွယ်လေးပဲဒါလေးပဲလုပ်အောင်ဒါလက်ကိုစီးပစ်ဆရာမလို့ဘောတေချဘိုးမှုံဆိုတာတော့ဆရာတို့တေချဘိုးမှုံလို့တေချဘိုးဟောက်လို့ဆိုတော့ဒီစိတ်သားတို့ဓာတ်ပေါက်တွေမှာတော့ထည့်ပါတယ်နော်အညီနဲ့ပြောဒါလေးပဲအဲ့တော့ဒီလက်ကလေးဖြတ်ဆရာမလို့ဘောသူ့ဘာသူချိန်နေပြတ်သွားပါတော့နော်ဒါပြဿနာမရှိပြတ်သွားတယ်ပြဿနာမရှိဘူးတကယ်လို့နောက်နေ့မှလုပ်ချင်မလုပ်နောက်နေ့မှလုပ်ချင်တော့အသစ်ထိုင်ကြီးပဲနေ့တိုင်းလုပ်တင်တယ်မန်တက်တိုင်းလုပ်တင်တယ်ပြီးဆူတောင်းတင်တယ်ပြီးတော့ visualization ကိုရှင်ငွေကြီးကောင်းစွာများစွာမြန်စွာဝင်ရောက်လာလို့အာရုံပြီးဒါပါပဲတကယ်ထိရောက်တယ်နောက်တိုင်း magic spell ပေါ့နော်ရေရာလေးဖြစ်ပါတယ်ဆောင်းရကြည့်ပါတကယ်ထိရောက်ပါတယ်